မင်္ဂလာပါရှင်ကျမတီကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့မြန်မာနိုင်ငံကိုအနောက်တောင်မိုးတုံလေးဝင်ရောက်ပြီးတော့မုန်တိုင်းထန်တဲ့ဒေသတွေမှာမိုးပေါများလာနိုင်တယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါတယ်မြန်မာနိုင်ငံကိုအနောက်တောင်မိုးတုံလေးကတော့မေလ21ရက်ကစတင်ဝင်ရောက်နေတာဖြစ်ပြီးမေလ23ရက်နေ့ညနေ6နာရီခွဲအချိန်ကစပြီးတော့မုန်တိုင်းထန်တဲ့ဒေသတွေမှာမိုးပေါလာနိုင်တယ်လို့မလွတ်သားသတင်းမြစ်တွေအရသိရပါတယ်အနောက်တောင်မိုးတုံလေးဟာမေလ22ရက်ကနေ24ရက်နေ့အတွင်းမှာမြန်မာနိုင်ငံတောင်ပိုင်းဒေသတွေမေလ25ရက်ကနေ28ရက်နေ့အတွင်းမှာမြန်မာနိုင်ငံမြဝကျွန်းပေါ်ဒေသတွေမေလ29ရက်နေ့ကကျွန်းလ4ရက်နေ့အတွင်းမှာမြန်မာနိုင်ငံအလယ်ပိုင်းဒေသတွေကိုအသီးသီးဝင်ရောက်နိုင်တယ်လို့ဆိုပါတယ်ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတော့နေပြည်တော်နဲ့ရှမ်းဝန်းတစ်ကြိမ်ဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်မေလ23ရက်ညနေ6နာရီခွဲအချိန်ကစပြီးတော့သတင်းနာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းအရှိချမ်းရှမ်းဟိုတိုင်းနဲ့ရခိုင်ပြည်နယ်မော်တိုင်းတန်တဲ့ဒေသတွေမှာတော့မိုးစတင်ရွာနိုင်တယ်လို့ ECM2F model ရဲ့ခန့်မှန်းချက် ECMWF chart မှာတွေ့ရပါတယ်မေလ24ရက်နေ့မှာတော့ရခိုင်ပြည်နယ်မြောက်ဘက်မော်တိုင်းတန်တဲ့ဒေသတွေမှာမိုးပေါများလာနိုင်ပြီးကယားပြည်နယ်ကချင်ပြည်နယ်နဲ့အလဲပိုင်းဒေသတချို့မှာလည်းပဲမိုးစတင်ရွာသွန်းလာနိုင်တဲ့အခြေအနေရှိတယ်လို့ဆိုပါတယ်မေလ25ရက်နေ့မှာတော့တနင်္ဂနွေလုံးမှာမိုးရွာသွန်းနိုင်မယ့်အခြေအနေတွေရှိလာပြီးမွန်တိုင်းတန်တဲ့ဒေသတွေမှာမိုးများနိုင်တယ်လို့ ECMWF ရဲ့ကြိုတင်ခန့်မှန်းချက်တွေမှာတွေ့ရပါတယ်။မေလ28ရက်နေ့ကနေဇွန်လ3ရက်နေ့အတွင်းမှာကပ်တီပင်လယ်ပြင်မြမပင်လယ်ပြင်အထမန်ပင်လယ်မြောက်ပိုင်းမုဒမပင်လယ်ခွေရှန်ကုန်ကမ်းရိုးတန်းနဲ့ ARE ကမ်းရိုးတန်းအနီးပင်လယ်ပြင်မှာနေဖြစ်အားနဲ့လေဝဲစနစ်မော်ဆွန်လော့တခုဖြစ်ပေါ်နိုင်ပြီးတော့မော်ဒမပင်လယ်ခွေဒေတာမော်ပြည်နယ်ကရင်ပြည်နယ်မှာမိုးကြီးနိုင်ပါတယ်။တနင်္လာရီတိုင်းမှာလည်းမိုးကြီးရေရှမ်းနိုင်ပါတယ်။နေဝဲရဲ့ UAC အထက်နေဝဲစနစ်ဟာရှမ်းဝတိုင်း ARE တိုင်းပဲခူးတိုင်းရခိုင်ပြည်နယ်တောင်ပိုင်းဒေတာတွေကိုစီမျောရောက်ရှိပြီးတော့အဲ့ဒီဒေတာတွေလည်းမိုးများစွာရွာသွန်းနိုင်ပါတယ်လို့မော်ဆွန်လော့စနစ်ဟာနေပြီးတော့မကွေးတိုင်းမန္တလေးတိုင်းဒေသကြီးအထိတက်ရောက်ပြီးတော့မိုးတွေရွာနိုင်ပါတယ်လို့မိုးလေဝသပညာရှင်ဖြစ်တဲ့ဆွဆွဆန်ကလူမကွန်ရက်ကနေတစဉ်အသိပေးထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်မေလ21ရက်နေ့ဒီနေ့မိုးလယ်2နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲအချိန်ထိမိုးလေဝသတိုင်းထွာချက်တွေရတော့လူခဲ့တဲ့24နာရီအတွင်းကမွန်ပြည်နယ်မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းရောင်တိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ကြားမိုးထစ်ချုံရွာခဲ့ပြီးတော့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သင့်တင့်ဖြစ်ထွန်းခဲ့ပါတယ်။နေ့အခုချိန်တွေဟာနေပြည်တော်မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊ ARE တိုင်းဒေသကြီး၊တနင်္လာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမေလရဲ့ပြင်းမြအပူချိန်တွေထက်3ဒီဂရီစင်တီဂရိတ်ကနေ4ဒီဂရီစင်တီဂရိတ်အထိနဲ့စကိုင်းတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တွေမှာတော့မေလရဲ့ပြင်းမြအပူချိန်ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးရခိုင်ပြည်နယ်ရဲ့မေလရဲ့ပြင်းမြအပူချိန်ကသာရှိခဲ့ပါတယ်ထူးခြားတဲ့နေ့အပူချိန်တွေဟာ6မြို့မှာ47ဒီဂရီစင်တီဂရိတ်နဲ့ညောင်မြို့တက်ကုန်းမြို့မင်းပုမြို့မကွေးမြို့အောင်လံမြို့တော်ရင်းကြီးမြို့နဲ့ဖားဆောင်မြို့တွေမှာတော့40ဒီဂရီစင်တီဂရိတ်စီဖြစ်ပါတယ်နှစ်သားမရမွေးရချိန်ဒီဟာတောင်ကုန်းမြို့မှာ3.51လက်မှကျန်မြို့မြို့မှာ3.49လက်မှချောင်းချောင်းမြို့မှာ3.24လက်မှမူရုံမြို့မှာ3.12လက်မှနဲ့မင်းကြီးမြို့မှာ3.38လက်မှတို့ဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ဒီကတော့တပ်ပီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတွေမှာတိမ်အထင်းထက်ကနေတိမ်ထူထက်နေပြီးတော့ကျန်ဘင်္ဂလားပင်လယ်အော်မှာတော့တိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။မနက်ပိုင်းမနက်ချိန်ထိခံမှန်းချက်ကတော့ကိုတိုင်းဒေသကြီး၊ရှောင်းတိုင်းဒေသကြီး၊သတင်းနိုင်တိုင်းဒေသကြီး၊ကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မော်ပြည်နယ်တွေမှာနေရာကျကျနဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးအထက်ပိုင်း၊မန္တလေးတိုင်းဒေသကြီး၊ ARE တိုင်းဒေသကြီး၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရရန်လုံး80ဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတွေမှာတိမ်အထင်းထက်ဖြစ်ထွန်းပါမယ်။မြန်မာပင်လယ်ပြင်မှာတော့လှိုင်းထင်းထင်းရှိပါမယ်။လှိုင်းပြင်ဟာမြန်မာကန်ရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာ9ဘီကနေ10ဘီကထိရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့နောက်တောင်မိုးတုံလေးဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုဝင်ရောက်နိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ကတော့မနက်ဖြန်မနက်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရံရံလုံး60ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ပိုင်းမနက်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရံရံလုံး80ဖြစ်ပါတယ်။မန်းလေးမြို့နယ်အနီးတစ်ဝိုက်အတွက်ကတော့မနက်ပိုင်းမနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရံရံလုံး60ဖြစ်ပါတယ်ရှင်။
ဆက်လက်ပြီးတော့မိုးခါဆိုင်ကလုန်းမုန်တိုင်းကြောင့်ရခိုင်ပြည်နယ်အတွင်းမှာကွယ်လွန်သူ168ဦးရှိတယ်လို့စစ်ကောင်စီကထုတ်ပြန်တဲ့အကြောင်းကိုဖော်ပြပေးကြပါတယ်။မေလ14ရက်ကတိုက်ခိုက်ခဲ့တဲ့အင်အားအလွန်ပြင်းတဲ့ဆိုင်ကလုန်းမုန်တိုင်းမိုးခါကြောင့်ရခိုင်ပြည်နယ်အတွင်းကမြို့နယ်၄ခုမှာလူပေါင်း168ယောက်ကွယ်လွန်ခဲ့တယ်လို့မေလ19ရက်မှာစစ်ကောင်စီကထုတ်ပြန်ပါတယ်။မုန်တိုင်းကြောင့်ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာရိုဟင်ဂျာဒုက္ခသည်119ယောက်ကွယ်လွန်ခဲ့ရပြီးရသေးတောင်မြို့နယ်မှာတော့ရိုဟင်ဂျာဒုက္ခသည်အယောက်20နဲ့စစ်တွေပုံနာကြောင့်ရသေးတောင်မြေပုံနဲ့တောင်ကုန်းမြို့နယ်တွေကဒေသခံရခိုင်တိုင်းရင်းသား23ဦးနဲ့စစ်ကောင်စီတပ်ဖွဲ့ဝင်4ဦးကွယ်လွန်ခဲ့တယ်လို့မေလ19ရက်မှာထုတ်ပြန်လိုက်ပါတယ်။ကွယ်လွန်သူအများစုဟာရိုဟင်ဂျာဒုက္ခသည်တွေဖြစ်ကြပြီးတော့သူတို့မှာအရင်တည်းကလွတ်လပ်စွာသွားလာခွင့်မရှိကြသလိုမုံတိုင်းလည်းအခုလောက်ပြင်းထန်ပေမထင်ခဲ့ဘူးလို့ဓာပိုင်ကြီးဝါကမာမတ်ဆော်ဟတ်ကပြောပါတယ်။မုန်တိုင်းကြောင့်ကျွန်တော်တို့ရွာမှာကလူ20လောက်ဆုံးသွားတယ်။အဓိကကတော့ကျွန်တော်တို့တွေကမုန်တိုင်းမတိုင်ခင်ကလွတ်လွတ်လပ်လပ်နဲ့သွားလာခွင့်မရှိကြဘူး။နောက်မုန်တိုင်းလည်းအခုလောက်ပြင်းထန်လာမယ်လို့မထင်ထားတာကြောင့်ဘေးလွတ်ရာတွေကိုမသွားကြတော့လေပြင်းရေကြီးပြီးတော့လူတွေအခုလိုကွယ်လွန်မှုဖြစ်ကြတာပါ။အခုချိန်ထိတော့ဘာအကူအညီမှရောက်တာမရှိပါဘူးလို့ဆိုပါတယ်။ရခိုင်တိုင်းရင်းသားတွေဟာလည်းရသေတောင်မြို့နယ်ဒုံပိုက်ကျွာမှာမုံတိုင်းတိုက်ခတ်နေစဉ်မှာမုံတိုင်းခေါ်ကြတဲ့ဓမယုံပြုတ်ကျလာတာကြောင့်ကျွာသားစစ်နှုတ်ကတော့အစွလိုက်ပြုံလိုက်ကွယ်လွန်ကြသလိုစစ်တွေပုံနာကျွနဲ့မြေပုံမြို့နယ်တွေမှာလည်းတပ်ပင်နဲ့တောင်တိုင်းတွေပြုတ်ကျကပြီးပြီးတော့ကွယ်လွန်ခဲ့တာဖြစ်ပါတယ်ရသေးတောင်မြို့နယ်ဒုံပိုက်ကျွာအတွင်းကဓမယုံပြိုကျပြီးအစွလိုက်ပြုံလိုက်ကွယ်လွန်မှုဟာဓမယုံဆောက်လုပ်ထားမှုဟာအားနည်းချက်တွေတွေ့ရတယ်လို့မြေပြင်ကိုကွင်းစင်းကြည့်ရှုခဲ့တယ်လို့လူတို့ဘေးတန်ခံနိုင်စွမ်းတိုးမြင့်ဆောင်ရွက်ရေးအဖွဲ့ ACRO ကအမှုဆောင်ဒါရိုက်တာဦးစစောထွန်းကပြောပါတယ်ဒုံပိုက်ကျွာမှာအစွလိုက်ပြုံလိုက်ကွယ်လွန်မှုဖြစ်ကြတာမုံတိုင်းမတိုင်ခင်ကသတိပေးဟောပြောကြတာတွေလည်းရှိတယ်ဒါပေမဲ့ရွာသားတွေကနည်းနည်းပေါ်ဆကြတယ်လို့ပြောရမယ်မုန်တိုင်းတိုက်ခတ်ချိန်မှာဖုန်ကြီးကြောင့်ဓမယုံတဲကိုအပြေးခွလုံကြပြီးမြင်နေပြင်းတန်ကိုမခံနိုင်ပဲအဆောက်အုံပြိုပြီးအဆုလိုက်ပြိုလိုက်ဆုံးကြတာဖြစ်တယ်။နောက်ဆုံးဆုံးသူတွေကတော့တစ်ပင်နေတောင်တိုင်းနေပြီးပြီးတော့ကွယ်လွန်ကြရတာဖြစ်တယ်လို့ဆိုပါရယ်။ဆိုင်ကလုန်းမုန်တိုင်းမိုးခါကြောင့်ရခိုင်ပြည်နယ်အတွင်းမှာလေပင်ရှိပင်တန်ပြည်သူစစ်တပ်သိန်း5000ကျော်ရှိပြီးတော့နေအိမ်ဆေးရုံကြောင်းနဲ့ရုံးကပ်ပါဝင်အဆောက်အုံ2,400ကျော်ရှိခဲ့ကဆုံးရှုံးမှုတန်ဖိုး7,046,986ခန့်စင်းကောက်ရရှိထားတယ်လို့ရခိုင်ပြည်နယ်အစိုးရပြောရေးဆိုခွင့်ရှိသူဦးလာသိန်းကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရှိပါတယ်။ရခိုင်ပြည်နယ်မှာဆိုင်ကလုန်းမုန်တိုင်းမိုးခါကြောင့်စစ်တေရသေးတောင်နဲ့ပုံနာကျွန်းမြို့နယ်တွေမှာ95ရာခိုင်နှုန်းလောက်ပျက်စီးသွားပြီးတော့ကြောက်တော်မြောက်ဦးပေါတော်ဘူးတီတောင်နဲ့မောင်းတော်မြို့တွေမှာတော့ပျက်စီးဆုံးရှုံးမှုတွေများစွာဖြစ်ခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့တခြားကလေးတွေနဲ့ရှင်အခွင့်အရေးတန်းတို့မရရှာတဲ့သမီးလေးတွေအကြောင်းကိုတွေ့မိရင်အားနာရပါတယ်ဆိုတဲ့ချစ်သူဝေအကြောင်းကိုဖော်ပြပေးကြပါမယ်။နိုင်ငံကျော်တရုတ်ဆောင်အဆိုတော်ချစ်သူဝေကတော့နာမည်ကြီးအမှုပညာရှင်တယောက်ဖြစ်ပြီးတော့ပြည်သက်တရင်အပြစ်မှုကိုနှစ်ပေါင်းများစွာရရှိပိုင်ဆိုင်ခဲ့သူဖြစ်ပါတယ်။အခုဆိုရင်နိုင်ငံရေးအခြေအနေတွေကြောင့်နာမည်ကြီးအမှုပညာရှင်ဆရာဝန်ဆိုတဲ့ဂုံပုတ်ကိုဆက်လော့ပြီးတော့မိသားစုဝင်နဲ့အတူတူမြမပြည်အစော်ဖျားကနေရာလေးမှာနေထိုင်နေပါတယ်။ဒီနေ့မှာတော့ချစ်သူဝေကသူမရဲ့သမီးလေးတွေအပေါ်အာဏာမိတယ်ဆိုပြီးပြောပြခဲ့ပါတယ်။ချစ်သူဝေကတော့သမီးလေးတွေသားလေးတွေအတန်းတန်းပြီးဘွေရပုံလေးတွေဆွရပုံလေးတွေတွေ့ရင်ကိုယ့်ရဲ့ရက်တည်မှုကြောင့်ဒီလိုမှန်မိုရီလေးတွေကိုလက်လွတ်ခဲ့ရတဲ့သမီးလေးတွေကိုအာဏာမိတယ်။အဲ့လိုစိတ်နဲ့တဆက်တဲ့တခြားကလေးတွေခေါင်းထဲကိုတက်ရောက်ပြီးအဲ့လိုစိတ်ဖြစ်ရခေါင်းလာရင်လို့တခြားတော့ပုံနှိမ့်နိုင်ရတဲ့ကလေးတွေအတွက်လည်းပို့ပြီးတော့အားနာရပြန်ရောဆိုပြီးတော့သူမရဲ့ Facebook Story မှာပြောပြခဲ့ပါတယ်။ဖြစ်နေတဲ့ဟာကျောင်းစာသင်ရမယ့်အရွယ်မှာပဲအာနာရှင်ရဲ့စနစ်ဆိုအောက်ကိုရောက်ရှိခဲ့တာမျိုးမိခင်နဲ့ဖခင်တို့ရဲ့ဆုံးဖြတ်ချက်အရအိမ်မှာပဲကျောင်းစာကိုသင်ယူရင်းနဲ့သူတို့ရဲ့ပြေးဆောင်ခဲ့တဲ့အချိန်တွေကိုမရော့နေခဲ့တာဖြစ်ပါတယ်။ခင်ဗျတလေးတို့အမြန်ဆုံးအင်ပြန်ခွင့်ရပြီးတော့အရင်လိုပြပြရွှင်ရွှင်နေထိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့ဘဝရဲ့ပင်မနှွမ်းနယ်မှုမန္တမားဟာတာသမီတွေစီကရရှိတဲ့အင်အားတွေနဲ့ရှေ့ကိုထိုးပေါက်ဖို့ဖြစ်လာခဲ့ပါတယ်ဆိုတဲ့နတ်မြတ်ဖြိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ဆရာမလေးတယောက်ဖြစ်တယ်လို့တယောက်ဆောင်ဆိုတော့တယောက်လည်းဖြစ်တဲ့နတ်မြတ်ဖြိုတဲ့ကတော့အောင်မြင်မှုတွေရရှိနေစေချိန်ပါတယ်။သူမရဲ့ချစ်သူနဲ့လက်ထပ်ခဲ့ပါတယ်။နတ်မြတ်ဖြိုတဲ့ကတော့သူမရဲ့ခင်မွန်းတဲ့နဲ့အင်အောင်သက်၄နှစ်ပဲပေါင်းသင်ပြီးရချိန်မှာသူမရဲ့ခင်မောဟာရုတ်တရက်ကွယ်လွန်သွားခဲ့တာမလို့ကလေးနှစ်ယောက်ရဲ့ကြံရစ်ပြီးတော့ဘဝကိုရှင်းဆက်နေတာဖြစ်ပါတယ်။ကလေးနှစ်ယောက်နဲ့ဘဝကိုရှင်းဆက်နေရတဲ့သူမလို့ပင်မနှွမ်းနယ်မှုတွေစိတ်တက်ကြမှုတွေရှိနေပေမဲ့လည်းသားသမီးတွေကြောင့်ပင်မန်းသမျှပြပြောင်းရတယ်လို့နတ်မြတ်ဖြိုတင်ကပြောပြခဲ့ပါတယ်။နတ်မြတ်ဖြိုတင်ကတော့အဲ့လိုလေးလာချွဲနေခြင်းအမေတယောက်ဖြစ်ရလို့ကျေးဇူးတင်ပြီးတဲ့အချိန်လေးပါပဲ။မောသမျှနှွမ်းသမျှပြပြောင်းပြီးရှေ့ကိုထိုးပေါက်ဖို့အင်အားတွေကဒီလိုလေးတွေစီကရတာပါ။
ချင်းသွင်းတာပဲပေါ့အသေးတဲ့ဦးလေးကချေရတဲ့အငယ်ဆုံးလေးဆိုပြီးတော့ပြောပြခဲ့ပါတယ်။မျက်မျက်ဖြူတင်ကတော့ဘလောက်ပဲပင်မပင်မသားနဲ့သမီးစီကချွဲတာလေးတွေခံရရင်ပင်မသက်များမောပြင်းပြောင်းပြီးတော့ရှေ့ကိုထိုးပေါင်းအင်အားတွေရှိလာခဲ့တယ်လို့ပြောပြခဲ့တာဖြစ်ပါတယ်။မျက်မျက်ဖြူတင်တို့မိသားစုလည်းထာဝရပျော်ရွှင်မှုတွေရရှိပိုင်ဆိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။